မြို့မမေစာပေမှာမင်္ဂလာပါမြို့မမေစာပေမှာလူဝိုင်းထုတ်လို့ဖြန့်ကြည့်တော့အသက်တင်ပြီးတည်ချင်းများဖျားစီဒီသမိုင်းများ50ဇတ်တော်များအထွေထွေဘုဒ္ဓဇာတ်များပညာပေးပုံများကိုကြည့်ရှုနားဆင်နိုင်ဖို့မြို့မမေ Official YouTube Channel ကို Like လေးပေးပြီး Subscribe လေးလုပ်ထားပြီးတော့အသက်တင်တိုင်းကြည့်ရအောင်ဘေးကခေါင်းလောင်းလေးကိုလည်းတိတ်ထားပြီးတော့ပတ်စီအင်္ဂါနေ့နဲ့တောက်ချန်နေတိုင်းကိုအသက်တွေတင်ပေးနေပါပြီမြင့်မိုမေမေစာပေမှထုတ်ဝေပြီးပကြီးမျိုးမှန်ရေးဆွဲသောစစ်သူကြီးမဟာဗန္ဓုလစစ်သူကြီးမဟာဗန္ဓုလသည်ကကုန်းမောင်ခေတ်ဘာကြီးတော်မင်းတရားခေါ်စကိုင်းမင်းလက်ထက်တွင်ထင်ရှားခဲ့သည့်မြမသူရဲကောင်းစစ်သူကြီးပင်ဖြစ်ပါသည်မြမတပ်တီကိုရန်သူနယ်ချက်အင်္ဂလိပ်စစ်ဗိုလ်ချုပ်တို့ကပင်အတိမတ်ပြုလေးစားလာအောင်တပ်တီနှင့်စွမ်းရည်ကိုပြသခဲ့သောမြမသူရဲကောင်းကြီးမဟာဗန္ဓုလသည်ကတာမန်စင်းရဲသားတောင်သူလယ်သမားဘဝမှဆင်းသက်လာသူဖြစ်ပါ၏စစ်သူကြီးမဟာဗန္ဓုလကိုမုံရွာခရိုင်ဘုဒ္ဓလင်မြို့နယ်အပိုင်းငပုရင်ကျေးရွာကလေး၌တက္ကရာ1144ခုနှစ်တစောင်းမုံလာဆန်း2ရက်တနင်္လာနေ့နံနက်တနာရီတွင်လယ်သမားဥပေါတော်နှင့်ဒေါ်မိငိမ့်တို့မှမွေးပွားခဲ့လေသည်သူကိုသူ၏မိဘများကိုးကွယ်သည့်ရွာဦးကျောင်းဆရာတော်မှာမောင်ရစ်ဟူ၍မှဲ့ခေါ်စေခဲ့လေသည်တကာကြီးတို့ရဲ့သားဟာဇာတာကောင်းသူပါပဲထူးကျွံမဲ့ကလေးမောင်ရစ်လို့မှဲ့ခေါ်ကွမောင်ရစ်သည်ငယ်စဉ်ကလေးဘဝကပင်ရဲစွမ်းတတ္တိနှင့်ပြည့်စုံပြီးမဟုတ်မခံစိတ်ရှိသူဖြစ်သည်ငဖြိုးလူမင်းလာကွာငါ့ကိုမဟုတ်တာပြောမောင်ရစ်ကလေးအသက်73နှစ်သို့ရောက်လာသည့်အခါမိဘနှစ်ပါးကရွာဦးဘုန်းတော်ကြီးကျောင်းမှာပင်ရှင်ပြုပေးလေသည်ရှင်သာမဏေဖြစ်သွားသည့်မောင်ရစ်သည်သာသနာဘောင်မှာပင်ပျော်ရွှင်လျက်ရှိစဉ်သူ၏ဖခင်ဥပေါတော်မှာနာမကျန်းဖြစ်ပြီးကွယ်လွန်သွားရရှာလေသည်ဖြစ်ရလေကိုပေါတော်ရဲ့ကျုံနဲ့တော့သားတွေသမီးတွေကိုမျက်ွယ်ပြုတ်သွားပြီလားခင်မွန်းဥပေါတော်ကွယ်လွန်သွားသဖြင့်ယောက်ျားသားဥဆောင်မှုမရှိတော့သည်မိသားစုတွင်ဒေါ်မီငိမ့်မှာသားသမီး3ဦး၏တာဝန်ကိုမနိုင်မနှင်းထမ်းရွက်ခဲ့ရလေသည်တက္ကမကြီးတယောက်တည်းမိသားစုတာဝန်ကိုထမ်းနေရရှာတယ်မဖြစ်သေးပါဘူးငါလူထွက်ပြီးအကိုကြီးအဖရာဆိုသလိုတက္ကကြီးအဖေရဲ့ကိုစားမိသားစုတာဝန်ကိုယူမသင့်မယ်ရှင်သာမဏေဖြစ်မှလူထွက်ပြီးနောက်မောင်ရစ်သည်ဖခင်ကြီးလုပ်ကင်ခဲ့သည့်လေယာလုပ်ငန်းကိုပခုံးပြောင်းတာဝန်ယူခဲ့လေသည်တားရဲ့မင်းကငယ်ပါသေးတယ်လေလုပ်ငန်းတွေနိုင်အောင်လုပ်နိုင်ပါမလားလုပ်နိုင်ပါတယ်မေဘာဖြစ်လို့မလုပ်နိုင်ရမှာလဲငါသားလေးပင်မနေပါအောင်မယ်ကွယ်တားယောက်ျားပါမေဘလောက်ပဲပင်မပါစေမမှုပါဘူးလူဆိုတာကိုထမ်းဆောင်တဲ့တာဝန်ကိုထမ်းဆောင်တဲ့ချိန်မှာထမ်းကိုထမ်းရရမှာပဲအမေငါသားကတော့ဇွတ်ပဲကိုတာဝန်တိတတ်တဲ့နေရာမှာလဲစံပြပါပဲကွယ်ဤသို့ဖြင့်ညီညီမလေးများအရွယ်ရောက်လာသည့်အထိမောင်ရစ်ကလုတ်ကန်ကျွေးမွေးခဲ့လေသည်ညီညီမလေးတို့အထိုက်လျောက်ရွယ်ရောက်လာမှမောင်ရစ်သည်ဒီပဲရင်မြို့သူရှင်မင်းဘူးဆိုသည့်မိန်းကလေးနှင့်အိမ်အောင်ပြုခဲ့လေသည်အိမ်အောင်ကြပြီးနောက်သားမောင်ကျန်ကြီးကိုမွေးဖွားလာသည့်အချိန်တွင်တာကြီးဖေသားကြီးမောင်ကျန်သူလောက်ခံရသည့်လေယာမြေဝဲပြီးနံတို့မအောင်သဖြင့်စားဝိနေရေးကြက်တဲလာရသည်ဤတွင်မောင်ရစ်ဟာမိမိမိသားစုဘဝတိုးတက်ရာတိုးတက်ကြောင်းတွင်လောက်ကန်အသည့်ရှားပွေရန်အမရပူရသို့မိသားစုလိုက်ပြောင်းရွှေ့ခဲ့ကာရွှေနန်းတော်၌တကယ်မူးဖြစ်တာဝန်ထမ်းဆောင်နေသည့်အိုးဖြစ်သူထံတွားရောက်ခဲ့လေသည်အဖိုးကျုပ်တော့မှမနေရင်တော့လို့မြို့တက်ပြီးကျုပ်တို့အလုပ်တစ်ခုခုရှာပေးပါလားဘာအလုပ်ရလုပ်ချင်ပါတယ်ငါမြည်ဟာခွန်အားဗလာနဲ့ပြည့်စုံပြီးယောက်ျားပီတာတဲ့ရုပ်ရည်ရှိသူပဲမင်းမူတန်းလုံးမလားဟာလုပ်ချင်ပြီပေါ့ဖိုးရေမင်းမူတန်းလုံးရင်စားနှက်ရိတ်ခါဖူးလုံးအောင်ရနိုင်တယ်မဟုတ်လားရနိုင်တာဗောကိုတာဝန်ကိုကြည်အောင်လို့ထမ်းရွက်နိုင်ရင်အကြီးအကဲတွေရဲ့သူကောင်းပြုတ်ခံရနိုင်တယ်ကွရဲသွန်တတ်တည်ရှိပြီး
လောက်ကိုကြိုးစားရင်ကြီးပွားနိုင်တယ်ကွာ တာဝန်ကျေဖို့ကတော့စိတ်ချပါဘလို့တာဝန်ပဲဖြစ်ဖြစ်ကြည်အောင်ထမ်းပါပါ ဒီကြိုက်ပြီးငါမြေအလုပ်ရဖို့မပူနဲ့အိမ်ရှိသာကိုတော်ကြီးစီမှာအမှုထမ်းဖို့အဖို့ပြောပြီးမယ် တို့ဖြင့်မောင်ရစ်သည်အဖိုးဖြစ်သူတကယ်မူကြီးဆက်သွယ်ပေးမှုကြောင့်ဘိုးတော်ဘုရားခေါ်ဗရုံမင်း၏သားတော်အိမ်ရှိစံကိုတော်ကြီးတီဟသူရထံတွင်အမှုထမ်းခွင့်ရခဲ့လေသည်မောင်ရစ်၏တာဝန်ကျေမှုတွက်လက်ဖြက်လက်မှုတို့ကိုအိမ်ရှိစံကိုတော်ကြီးသဘောကျလာသဖြင့် မောင်ရစ်ဟာအလုတ်တောင်ဝင်ခြေပုံပြီးထကြွလုံးလာရှိသူပဲ မောင်ရစ်အသက်24နှစ်အရွယ်မှာပင်အိမ်ရှိစံကိုတော်ကြီးကိုရန်တော်တက်မှုဖြစ်လာရလေကိုရန်တော်တက်မှုဖြစ်လာသဖြင့်မောင်ရစ်သည်ဓာခုတ်လှန်ထိုးမြင်းစီစသည့်တင်နေကဗျူဟာစစ်ပညာများကိုတင်ယူလေ့ကျင့်ခဲ့လေသည်တတိပြတ်တီကောင်းပြီးကိုရန်တော်တက်မှုတာဝန်ကိုကျေပြွန်စွာထမ်းရွက်သဖြင့်မောင်ရစ်၏ရေချင်းကိုတိသူတိုင်းကချီးကျူးကြသည် မောင်ရစ်ကတော့စံပဲဗျာကျုပ်အိမ်ရှိစံကူတော်ကြီးကိုတွေ့ဖို့သွားတာဆိုင်တော်ဘွားကစီတာပြီးအိမ်ရှိစံကူတော်ကြီးကိုကျုပ်လာတဲ့အကြောင်းကြားပြီးတဗျာကူတော်ကြီးကကျုပ်ကိုတွေ့ခွင့်ပေးတယ်ဆိုမှမောင်ရစ်ကကျုပ်ကိုဆိုင်ထဲဝင်ပြုတယ်ဗျို့အမမင်းရဲ့ ဟာဟာဟာကျုပ်တုံးကလည်းဝင်မင်းလိုပဲဗျာအရင်ကဆိုအိမ်ရှိကိုတော်ကြီးစီတကားမရှိဓာမရှိဝင်လို့ရတယ်ဗျမောင်ရစ်ကိုရန်တော်တက်မှုဖြစ်မှရုပ်တဲ့ဝင်မရပဲတားဆီးတာမေးမြန်းတာတွေခံရတယ်ဗျို့ဘာပဲဖြစ်ဖြစ်မောင်ရစ်ဟာသူယူထားတဲ့တာဝန်ကိုပေါ့တဲ့နဲ့မထားပဲတာဝန်ကျေပြွန်သူပါဗျာ အဲ့ဒါကြောင့်မောင်ရစ်ကိုစံပဲလို့ပြောရတာပေါ့ဝင်မင်းရဲ့အိမ်ရှိကူတော်ကြီးရဲ့လုံခြုံရေးအတွက်စိတ်ချရတာပေါ့ဗျာ မောင်ရစ်လေးသားချစ်ခင်ရသည့်အိမ်ရှိစံကိုတော်ကြီးတီဟသူရသည်တက္ကရာ1180ပြည့်နှစ်တကူးလဆန်း14ရက်နေ့တွင်နာမကျန်းဖြစ်ပြီးနတ်ရွာဆန်ကန်တော်ကုံသွားရာဘိုးတော်မင်းတရားကြီးကအိမ်ရှိစံကိုတော်ကြီးသားတော်ဇကိုင်းမင်းသားအားအိမ်ရှိအရာအနှင်းခဲ့လေသည်တို့ဖြင့်မောင်ရစ်သည်ဇကိုင်းမင်းသား၏ကိုရန်တော်တက်မှုဖြင့်တာဝန်ထမ်းရွက်ရလေ၏မောင်ရစ်သည်အိမ်ရှိမင်း20တိုင်တိုင်ကိုရန်တော်တက်မှုဖြင့်တာဝန်ထမ်းဆောင်ခဲ့တော်လဲနန်းတော်အတွင်း၌မူလူတူမဖြစ်လာကြငါရဲ့ဘောကဒီလိုပဲမထင်မရှားနဲ့ဂျောင်ကတ်နေရမယ်နဲ့တူပါရဲ့မင်းမှုသာထမ်းနေရတယ်ဒီနေ့အထိဘာဘွဲ့မှလဲချိမြင့်မခံရဘူးမင်းတရားကြီးကဆိုငါ့ကိုဖုတ်နေတဲ့ငပိရှိတယ်လို့တော့မဟုတ်ဘူးမင်းတရားကြီးသိအောင်ငါရဲ့လူစွမ်းလူစားကိုပြလေမှပဲ တို့ဖြင့်ညီလာခံသဖြင့်ကျင်းပနေစဉ်မူးမတ်ဘိုးဘာစုံလင်စွာဖြင့်ဘိုးတော်မင်းတရားကြီးရှေ့မောက်၌ငြိမ်သက်စွာခါစားနေချိန်တွင်မောင်ရစ်သည်သူ့ရှေ့၌မင်းတရားကြီးကိုခါစားနေသည့်မင်းမူတန်းတို့၏ကြောကုန်းကိုတရောင်ဖြင့်ထထောင်းလိုက်လေသည် ကဲကွာအမလီယာ ညီလာခံမှာရုပ်ရုပ်သေးသေးဖြစ်သွားပြီးမောင်ကြီးလှုပ်ရက်အတွေ့အားလုံးအံအားသင့်တုန်လှုပ်သွားကြတော့၏ငါရဲ့ညီလာခံသဖြင့်မှာရန်ကားသူဟာအဖေသူလေရဲမတ်တို့သင်ကိုဖမ်းပြီးငါရဲ့ရှေ့တော်ခွန်ကစား ရဲမက်တို့လည်းမောင်ကြီးကိုချီနှောင်ဖမ်းဆီးပြီးဘိုးတော်မင်းတရားကြီးရှေ့တော်မောက်သို့ခေါ်ဆောင်သွားကြလေသည် မောင်မေးရဲ့နာမည်နဲ့တာဝန်ကဘာလဲ အမည်ကမောင်ရစ်ပါဖေ။တာဝန်ကတော့အိမ်ရှိကိုတော်ကြီးရဲ့ကိုရန်တော်တက်မှုတာဝန်ထမ်းဆောင်နေပါတယ်ဖေ။ မင်းတရားကြီးကအိမ်ရှိစံစကိုင်းမင်းသားကိုမေးတော်မူလိုက်လေသည် သူလျှောက်တင်တာမှန်မှန်သလားမြေးတော် မှားတယ်ဘိုးတော်ဖေ။ ကဲဟုတ်ပြီမောင်ကြီးမောင်မင်းမှန်ရကိုလျှောက်တင်တာစောတော်ကမင်းမှုတန်းကိုဘာသာအညိုးကြောင့်ရုပ်တည်းအထပြီးဓာတောင်နဲ့ထောင်းရတယ်လေ ဘာရန်ညိုးမှမရှိပါဘူးဖေ။ ဟေးဒါဆိုရင်ဘာသာကြောင့်ညီလာခံသဘင်မှားမှဓာတောင်နဲ့ထထောင်းရသရုံး မှန်ရကိုရှောက်တင်ဝင်ပါတယ်ဖေ။ကျွန်တော်မျိုးဟာအိမ်ရှိကိုတော်ကြီးနှစ်ပါးရဲ့ထံမှာကိုရန်တော်တက်မှုဖြစ်တာဝန်ကြည်ကြည်ထမ်းခဲ့ပေမဲ့ဖုံးဖေရဲ့အတိမတ်ပြုမှုမခံရဘူးပါ။ဒါကြောင့်အရှင်တို့ရဲ့တာဝန်ကိုအခြေပုံဆုံးထမ်းရွက်နေတဲ့မောင်ရစ်ဆိုတာရှိနေပါကြောင်းဖုံးတော်ကြီးလာတဲ့အရှင်မင်းကြီးအမတ်တင်နဲ့သိမြင်တော်မူနိုင်စေဖို့
ဟိုမင်းချင်းကိုတရောင်နဲ့ထထောင်းလိုက်ရခြင်းပါဖေဟာ ယောတဲလေရဲဝင်နေသူပါလားသင်ကိုရှုထားရတာသစ္စာရှိပြီးတာဝန်ကျေမဲ့ပုံပဲရဲသွမ်းတတိကလည်းရှိပါသူခမညာမိခဲပြဖုံဖြစ်နေရတဲ့ဘဝကိုမချစ်မရဲဖြစ်ပြီးထလုပ်လိုက်တာပါလား ဘိုးတော်မင်းဖျားကြီးလည်းမောင်ကြီးရေချင်းအရေသွေးတို့ကိုမြေတော်ဗရုံမင်းသားအားမေးတော်မူရာဗရုံမင်းသားကလည်းမှန်ရာကိုရှောက်တင်လေသည် ဖုံးတော်ကြောင့်မောင်ရစ်ဟာပေးအပ်တဲ့တာဝန်ကိုအမတန်ကြေပွန်ပြီးတာဝန်ထမ်းဆောင်တဲ့နေရာမှာဘယ်သူမျက်နှာမှမထောက်ဘယ်သူမှမကြောက်ဘဲတာဝန်ကိုကြေပွန်အောင်ထမ်းရွက်တတ်သူပါဗျာ ကောင်းပြီဒီလိုလူသွားရှိပါလျက်သူကောင်းပြုတ်မခံရတော့လေမခံကြည့်မခံသာဖြစ်ရှာပြီးမပေါ်ဒီလိုလူကြုံမျိုးကိုငါကိုယ်တော်မြတ်အေးမอยู่ပဲသူကောင်းပြုတ်တော်မူမယ်မောင်ရစ်ကိုနေမျိုးသူရရဲကောင်ဘွဲ့ပြည်သနာပြီးတန်တော်ဆင့်အရာနဲ့ဒီပန်းရဲ့မြို့ကိုစားသည် ဤသို့ဖြင့်ရဲစွမ်းတတ္တိနှင့်ပြည့်စုံသည့်မောင်ရစ်သည်အသက်38နှစ်တွင်စတင်သူကောင်းပြုခြင်းခံရလေသည်1819ခုနှစ်တွင်ဘိုးတော်ဖျားမင်းတရားကြီးနတ်ရွာဆန်ကံတော်ကုံလျာစကိုင်းမင်းခေါ်ဘာကြီးတော်မင်းနန်းတက်လာပြီးမောင်ရစ်ကိုမင်းကြီးမဟာဗန္ဓုလပွဲပေးကအလုံမြို့ကိုစားစီလေ၏ဘိုးတော်ဖျားမင်းတရားကြီးလက်ထက်မှစ၍ရခိုင်ဘင်္ဂလားနယ်စပ်အရေးနှင့်ပတ်သက်၍အိန္ဒိယနိုင်ငံကိုကျူးကျော်သိမ်းပိုက်ထားသောအင်္ဂလိပ်နယ်ချဲ့တို့နှင့်မြန်မာတို့ဆက်ဆံရေးတင်းမာလာခဲ့ရာဘာကြီးတော်မင်းတရားလက်ထက်တွင်ဆက်ဆံရေးပိုမိုတင်းမာလာခဲ့လေသည် ငါရဲ့ဘိုးတော်မင်းတရားကြီးလက်ထက်ကနန်းတင်ပေးခဲ့တဲ့မဏိပူရဆော်ဘွားမာကြီးစင်းကိုအင်္ဂလိပ်တွေကမြန်မာတွေကိုအာခံမှုသွေးထိုးမြောက်ပင်ပေးနေတယ်လို့သတင်းစကားကြားရတယ်ဒါကြောင့်လေငါရဲ့နန်းတက်ဗိတ်သိက်သုံးဘွဲကိုမဏိပူရဆော်ဘွားလာရောက်ဖို့ပြက်ကွက်ခဲ့တာပဲလက်ဆောင်ပနာလဲဆက်တာမှုမပြုတ်တော့ဘူးအင်္ဂလိပ်မျက်နှာပြူတွေရဲ့မြောက်ပင်ပေးမှုကြောင့်ငါကိုအာခံလာတဲ့သဘောပဲမဏိပူရစော်ဝါမာကြီးစင်းကိုသုံးမရမယ် သို့ဖြင့်ဘာကြီးတော်ဖျားသည်1819ခုနှစ်တွင်ရာမာဝတီမျိုးစားသတို့မင်းရဲ့ကြော်စွာဝင်းသူမျိုးစားသတို့မင်းရဲ့တီဟသူနှင့်ဒွါရဝရီမင်းသားသတို့မင်းရဲ့ကြော်ထင်တို့ကိုဗိုလ်ချုပ်များဖြင့်ခန့်အပ်ကာမဏိပူရသို့ချီတက်စေရင်းစစ်ပွဲတွင်မင်းကြီးမဟာဗန္ဓုလသည်လက်ဝဲစစ်ကဲကြီးဖြင့်လိုက်ပါသွားရသည်မြန်မာတပ်တို့၏တိုက်ခိုက်မှုကိုမခံနိုင်သဖြင့်မဏိပူရစော်ဘွားသည်ကာချာနယ်ထဲသို့ပြေးဝင်လေ၏ထိုအခါကာချာစော်ဘွားသည်လည်းထိတ်လန့်ပြီးအင်္ဂလိပ်တို့ထံစစ်ကူတောင်းလေသည် မြန်မာတက်သူချီတက်လာပြီးရဲ့တခင်ကြီးတို့ကူညီပေးကြပါ မြန်မာတွေရဲ့ဩဇာကိုမနာခံမဲကျွန်ုပ်တို့ရဲ့ဩဇာကိုနာခံမဲဆိုရင်စစ်ကူပေးမယ် တခင်ကြီးတို့ရဲ့ဩဇာကိုခံယူပါမယ်စစ်တာကူညီပေးကြပါ သို့ပြင်1824ခုနှစ်တွင်မြန်မာတို့သည်ကာချာနယ်တွင်သို့ဝင်ရောက်ခဲ့ကြရာအင်္ဂလိပ်စစ်တပ်တို့ကတားဆီးရာမှ စစ်မတော်နဲ့ကာချာနဲ့ဂျင်းတီရနယ်တွေဟာကျုပ်တို့အင်္ဂလိပ်တွေရဲ့အဆောင်ရှောက်ခံနယ်တွေပဲ အောင်မာလူဘာဝလို့ငါတို့ရဲ့စောက်ရှောက်ခံနေတွေကိုသင်းတို့ကလာလူတယ်ပေါ့လူဘာဝတဲ့အင်္ဂလိပ်တွေကိုတိုက်ထုတ်ပြစ်မြမသွေးကိုပြကြဟဲ့ သို့ဖြင့်အင်္ဂလိပ်နှင့်မြန်မာတပ်များထိတ်တိုက်တိုးကတိုက်ပွဲများစတင်ဖြစ်ပွားတော့၏ဘာကြီးတော်ဘုရားလက်ထက်တော်တွင်မဏိပူရအရေးပြင်အာတန်ရေးလဲဖြစ်ပေါ်ခဲ့၏ဘိုးတော်ဘုရားလက်ထက်ကနန်းတင်ပေးခဲ့သောအာတန်စော်ဘွားစန္ဒရကန်ဒရှိန်လဲအင်္ဂလိပ်တို့မြောက်ပင့်ပေးမှုကြောင့်မြန်မာတို့ကိုပုံကန်ရာ မြန်မာတို့အရင်ကလိုယူဆိုင်စရာမလိုဘူးလက်ဆောင်ပန်းတာဆက်စရာမလိုဘူးငါတို့ရဲ့နောက်မှာအင်္ဂလိပ်အရှင်သခင်ကြီးတွေရှိတယ် ထို့ကြောင့်ဘာကြီးတော်ဘုရားသည်မင်းကြီးမဟာဗန္ဓုလအားတပ်တော်ကိုဦးစီးစေလျက်အာတန်သို့ခြိတက်စေလေသည်မဟာဗန္ဓုလဦးဆောင်သည့်
မြမတက်မတော်တို့၏ရဲစွမ်းတက်သည့်အပြည့်ဖြင့်တိုက်ခိုက်မှုကိုမခံနိုင်သဖြင့်အာသန်စော်ဝါသည်အင်္ဂလိပ်ထံသို့ပြေးဝင်ခိုလုံလေသည်ရခိုင်ဒေသဘက်တွင်လည်း1823ခုနှစ်နှစ်လယ်ခန့်တွင်မြန်မာပိုင်ရှင်မဖြူကျွန်းကိုအင်္ဂလိပ်တို့ကဝင်ရောက်တိုက်ခိုက်ပြီးရှင်မဖြူကျွန်းကိုအင်္ဂလိပ်ကုမ္ပဏီပိုင်ကျွန်းဟုဆိုကာနှစ်ကြိမ်တိုင်တိုင်ကျူးကျော်သိမ်းပိုက်လေသည်ထိုအခါအာသန်မှပြန်လည်ချီတက်လာသောမြမတပ်များနှင့်အင်္ဂလိပ်တပ်ကြီးသည်ရှင်မဖြူကျွန်းအရေးနှင့်ပတ်သက်ပြီးတိုက်ပွဲပြင်းထန်စွာဖြစ်ပွားလေသည်အင်္ဂလိပ်တပ်တို့မှအကြဆုံးများစွာဖြင့်ရှင်မဖြူကျွန်းမှဆုတ်ခွာပေးလိုက်ရတော့၏မြန်မာတို့ကိုအရှုံးပေးလိုက်ရသဖြင့်ဘီရင်ကန်ကျုပ်လော်ဟမက်စ်သည်ကျူးကျော်စစ်ကိုပင်လှုပ်ဆောင်နိုင်ရန်1824ခုနှစ်မတ်လ9ရက်နေ့တွင်မြန်မာတို့အားတရားဝင်စစ်ကြေညာလိုက်တော့၏မြန်မာတို့ကိုစစ်ကြေညာပါတယ်ထို့ကြောင့်ဗာကြီးတော်မင်းတရားသည်မင်းကြီးမဟာဗန္ဓုလအားတပ်တော်တို့ကိုဦးစီးစေပြီးမင်းကြီးမဟာတိဟသူရမြဝတီမင်းကြီးဦးစာကိုပါစစ်ကဲဖြင့်လိုက်ပါစေကာရခိုင်ဒေသသို့ချီတက်စေလေတော့သည်ပန်းဝါရက်တွင်အင်္ဂလိပ်တို့နှင့်မြန်မာတပ်များရင်ဆိုင်တွေ့ကာကြီးမားပြင်းထန်လှသည့်တိုက်ပွဲကြီးဖြစ်ပွားတော့၏ထို့သောမင်းကြီးမဟာဗန္ဓုလ၏တပ်များနှင့်မင်းကြီးမဟာတိဟသူရမြဝတီမင်းကြီးဦးစာတို့၏တပ်များရခိုင်ဒေသ၌ရှိနေစဉ်အင်္ဂလိပ်နယ်ချက်စစ်ဗိုလ်ချုပ်စံအာချီဘောကင်ဘဲဦးဆောင်သည့်ရေတပ်ကြီးသည်ရန်ကုန်သို့ဥတီကာရေချောင်းတိုင်းချီတက်လာပြီးလန်ခီတလျှောက်ရှိမန်အောင်ကျွန်းမော်တင်စွန်းနှင့်ဟိုင်းကြီးကျွန်းတို့ကိုသိမ်းပိုက်လာခဲ့ကြလေသည်နောက်ဆုံးရန်ကုန်သို့ရောက်ရှိလာရာမြန်မာတို့၏ရန်ကုန်မြို့ဆောင်တပ်ကိုတိုက်ထုတ်လိုက်ပြီးရွှေရီကုံကုန်းပေါ်၌အင်္ဂလိပ်တို့တပ်ဆွဲထားလိုက်လေ၏ထိုအခါဗာကြီးတော်ဖျားကစက်သားလွတ်ကာမင်းကြီးမဟာဗန္ဓုလထံအမိန့်စာကျွန်းလွှာပို့စေလိုက်သည်မင်းကြီးမဟာဗန္ဓုလသိရရမှာအင်္ဂလိပ်တို့ရန်ကုန်ကိုသိမ်းပိုက်ထားပြီးမင်းကြီးမဟာတိဟသူရအားဓညဝရီကိုအောက်ချုပ်စီမံနေရစေပြီးမောင်မင်းနှင့်လက်အောက်ခံတပ်မှုစစ်ကဲတို့ရန်ကုန်သို့အမြန်ချီတက်ခါနေချက်မျက်နှာပြူတို့ကိုတိုက်စေအမိန့်တော်ဗာကြီးတော်ဘုရား၏အမိန့်ရသည်နှင့်စစ်သူကြီးမဟာဗန္ဓုလသည်မြမတက်ကြီးကိုဥဆောင်ကာရခိုင်ရိုးမှတောင်တန်းကြီးကိုမိုးလေကာလမိုးရဲရီထဲမှပင်ဖက်ကျော်ချီတက်လေစစ်သူကြီးမဟာဗန္ဓုလဥဆောင်သည့်မြမတက်မတော်ကြီးတွင်စစ်သည်1000ဆင်း90မြင်း900နှင့်အမြောက်ကြီးများလည်းပါဝင်ပေသည်တောတောင်ရှုံမြောင်တို့ကိုမိုးရဲရီထဲမှပင်ဖက်ကျော်ကာမိုင်200ကျော်ခရီးရှည်ခရီးချမ်းကြီးအားရက်သက်တပတ်ထဲဖြင့်ချီတက်နိုင်ခဲ့လေသည်ရင်းကဲ့သို့နှင်းမြန်စွာချီတက်နိုင်ခဲ့သည့်ခရီးချမ်းကြီးဒီကားတမိုင်းတွင်သည့်ခရီးချမ်းကြီးဖြစ်ပြီးရိုးမတောင်တန်းကြီးနှင့်ရှုံမြောင်ချောက်ကမ်းပါအင်းအိုင်မြစ်ချောင်းတို့ကိုတပ်မတော်ကြီးတစ်ခုလုံးအောင်မြင်စွာချီတက်နိုင်ခဲ့သည်မှာစစ်သူကြီးမဟာဗန္ဓုလ၏ဥဆောင်ကုတ်ကဲမှုကောင်းခြင်းကြောင့်ဖြစ်ပါ၏ရန်ကုန်သို့ရောက်ရှိသည့်စစ်သူကြီးမဟာဗန္ဓုလ၏မြမတက်ကြီးသည်စစ်သည်အင်အားဖြည့်တင်းပြီးလျင်1824ခုနှစ်ဒီဇင်ဘာလ1ရက်နေ့တွင်အာယုံတက်ချိန်မှစ၍စစ်မျက်နှာအသီးသီးဖွင့်ကာအင်္ဂလိပ်နယ်ချဲ့တပ်တို့ကိုတိုက်ခိုက်တော့၏မြန်မာတပ်တို့သည်အင်္ဂလိပ်တို့၏ကြီးမနိုင်ခံတပ်ကိုဝင်းရံတိုက်ခိုက်ပြီးလျင်ရွှေကုံကုန်းတော်ပေါ်၌ခိုင်မာတဆွဲထားသည်အင်္ဂလိပ်စစ်တပ်ကိုလည်းဝန်းရံတိုက်ခိုက်လေ၏အင်္ဂလိပ်တို့ကလည်းရွှေကုံကုန်းပေါ်ကိုခြေကုပ်ယူကာအပေါ်စီးမှနေ၍ပြင်းထန်ခုခံတိုက်ခိုက်လေသည်ရင်းတို့ကုန်းတော်ပေါ်မှတနက်အမြောက်တို့ဖြင့်ပြစ်ခတ်တိုက်ခိုက်သလိုသွေးစည်းကံဘက်၌ရှိသည့်မြမတပ်တို့ကိုအင်္ဂလိပ်တို့သည်မြောက်ဘက်ဇောင်းတန်းမှဆင်းကာတိုက်ခိုက်ရာတိုက်ပွဲမှာလွန်စွာပြင်းထန်ပြီးနှစ်ဖက်စလုံးထိခိုက်ဒဏ်ရာရကြဆုံးသူများပြားလာသည်
စစ်သူကြီးမဟာဗန္ဓုလ၏မြမစစ်တီရဲမဲ့တို့သည်ရန်ကုန်မြို့၌စစ်မျက်နှာအသီးသီးဖွင့်ကာပြင်းထန်စွာတိုက်ခိုက်တော်လဲလက်နက်အင်အားအစာပေါင်းများစွာအင်္ဂလိပ်တို့ကအပြင်းထန်ခုခံသဖြင့်မြန်မာတို့သည်စစ်ပွဲကြာလာသည့်နှင့်အမျှထိုးစစ်မှခံစစ်အသွင်ပြောင်းကာရန်ကုန်မြို့မှဆုတ်ခွာပေးခဲ့ကြရတော့၏စစ်သူကြီးမဟာဗန္ဓုလသည်သူ၏တပ်မကြီးကိုဓနုပြူတိဆုတ်ခွာခဲ့ပြီးအင်္ဂလိပ်ရေတပ်ကြီးအေယာဝတီမြစ်ကြောင်းတိုင်းစံတက်လာပါကစီးကြိုတိုက်ခိုက်ခုခံနိုင်ရန်ဓနုပြူမြို့တွင်ခံတပ်ခိုင်မာတီဆောက်လေသည်ယင်းချိန်မှာပင်နေချက်အင်္ဂလိပ်တို့သည်မဏိပူရအာတန်စသည့်နေစွန်နေပြားဒေသတို့နှင့်ပြည်မြို့တို့ကိုအင်အားအလုံးရင်းဖြင့်တိုက်ခိုက်သိမ်းပိုက်နိုင်ပြီဖြစ်၏အင်္ဂလိပ်တို့ဖို့မြန်မာပြည်ကိုသိမ်းပိုက်ရန်မှာစစ်သူကြီးမဟာဗန္ဓုလကိုအပြီးတိုင်တိုက်ခိုက်နိုင်မှဖြစ်မည်ကိုသိသဖြင့်စစ်သူကြီးမဟာဗန္ဓုလရှိရာဓနုပြူမြို့စီရေချောင်းကြီးချောင်းတို့မှခြိတက်လာကြတော့သည်စစ်သူကြီးမဟာဗန္ဓုလသည်ပန်းလိုင်မြစ်ဝ၏အထက်ဘက်10မိုင်ခန့်အကွာအေယာဝတီမြစ်အနောက်ဘက်ကမ်းတွင်တည်ရှိသောဓနုပြူမြို့၌အလျား1မိုင်ခန့်အနံကိုက်800ခန့်အထိကျယ်ပြန့်ကြီးမားသောအုတ်ရိုးခံတစ်လုံးခန္ဓာကြီးကိုရက်ပေါင်း30အတွင်းအပြီးတည်ဆောက်စီအေယာဝတီမြစ်ကြောင်းတိုင်းအင်္ဂလိပ်စစ်သင်္ဘောများခြိတက်လာသည်နှင့်ခံတဲ့အုတ်ရိုးပေါ်ရှိအမြောက်စိမ်မြောင်းများဖြင့်စီးကြိုတိုက်ခိုက်တော်သည်အင်္ဂလိပ်စစ်သင်္ဘောတို့မှလည်းအမြောက်ကြီးများဘုံမြန်များနှင့်အပြင်းထန်တိုက်ခိုက်ရာခံတပ်အတွင်းသို့အမြောက်ကြီးစံများဘုံပြန်များအဆက်မပြတ်ကြရောက်ပောက်ကွဲလျက်ရှိတော်၏1825ခုနှစ်ဧပြီလ1ရက်နေ့မြန်မာသက်ဂရစ်1186ခုနှစ်နှောင်းတကူလဆန်း73ရက်နေ့နဲ့10နာရီခန့်တွင်မူစစ်သူကြီးမဟာဗန္ဓုလသည်ခံတပ်အတွင်းလှဲ့လေပြီးသူ၏တက်မှုစစ်ကဲတို့စိတ်တက်မကြအောင်အားပေးစကားပြောကာစီစဉ်ညွှန်ကြားနေစဉ်မှာပင် ရဲမစစ်သည်တို့လှေခွက်ကြီးကြံအလန့်မလဲနဲ့ငါတို့ဟာတိုင်းပြည်အတွက်အသက်ပေးထားသူများပြီးနေချက်မိစ္ဆာကောင်တွေကိုတိုက်ခိုက်ကြမြမသွေးကိုပြကြရန်သူအင်္ဂလိပ်တို့ပြစ်လွတ်လိုက်သည်ဘုံမြန်သည်မဟာဗန္ဓုလစစ်သူကြီးအနီးသို့ကြရောက်ပောက်ကွဲတော့ရာဘုံစံထိမှန်ပြီးသူရဲကောင်းစစ်သူကြီးမဟာဗန္ဓုလသည်ထိုနေရာမှာပင်တိုင်းပြည်အတွက်အသက်ဆွန့်သွားတော့၏သူရတတ္တိနှင့်ပြေဝပြီးနောက်ဆုံးချိန်ထိတိုင်းပြည်တာဝန်ကိုထမ်းဆောင်ကာမြန်မာနိုင်ငံတော်အတွက်အသက်ပေးသွားသည့်သူရဲကောင်းစစ်သူကြီးမဟာဗန္ဓုလသည်ကမြန်မာတို့၏ဂန္ဓဝင်မြောက်သူရဲကောင်းတဦးပင်ဖြစ်ပါတော့တည်းကြည့်ရှုအားပေးကြတော့ပြည်သက်ပေါင်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းပြည့်စုံပါစေလို့ညမမှုနေစာပြီးမှပြည်တာပို့တာအပ်ပါတယ်